အာလုံးမင်းမှာပါ UK Matchday ရဲ့ Facebook နဲ့ YouTube channel ಗಳಿವೆ ကြိုဆိုပါတယ် ထောင်180ကြိုမှာကလပ်တင်းကိုတီထောင်ခဲ့ပြီးတော့နှစ်ပေါင်း340ကြိုရှိတဲ့파ကဂွာဒီယိုလာ까요င်တွင်နေတဲ့ Manchester City ကလက်ရှိမှာတော့ကမ္ဘာဘောလုံးလောကရဲ့အကောင်းဆုံးအသင်းတစ်သင်းကိုဖြစ်နေပါပြီ။ခုတနေ့က Champions League မှာ Paris Saint-Germain နဲ့ပွဲကိုကျွန်တော်တို့ကတည်းကတွေးကြည့်ခဲ့ပြီးအချိန်မှာ Manchester City ရဲ့ level ဟာတခြားဥရောပကထိပ်တန်း club တွေရဲ့အဆင့်တစ်ဆင့်တက်ကိုပိုနေတဲ့ဆိုတဲ့ level မျိုးထိရောက်လာခဲ့တာတွေ့ရတယ်။ Guardiola ရဲ့ philosophy ဘလောက်ကောင်းနေ။ Guardiola ဟာကလပ်တင်းတစ်သင်းကို까요င်တွင်ရမှာဘလုံပုံစံ အောင်ချရမယ်လေကစားမော်ရိကိုသူ့အနေနဲ့မရှိလို့မဖြစ်ဘူးဆိုတာထက်အလုံးဟာအသေးနဲ့သူတင်းပုံစံကစားရမယ်ဆိုတဲ့အချက်တီဟာဂွာဒီယိုလာကိုကဘာဘိုလိုကာရေးထိတ်တန်းနိပြအဖြစ်အမြဲတမ်းတွေ့မြင်ရတဲ့အချက်ပဲဖြစ်တယ်ဆိုတော့ဖတ်ဂွာဒီယိုလာက Manchester City ကိုမကိုင်းခင် City ဟာ2013 34မဝဲပဲလဂရီအထိကို36 39 69 68ပြီးတော့31 33 34ဘူး၄ကြိမ်မှာပေးချန်ပီယံရတယ်ဒါပေမဲ့ Guardiola စကင်ပြီးတဲ့အချိန်9နှစ်တာအတွက်မှ Man City ဟာ Premier League ရဲ့ဖလား3ကြိမ်ထီရ အဒူဘန်နေနဲ့2028 28 29 2023တုံးနှိရတယ်မန်ချက်စတာစီးတီးကိုစကိုက်နေတဲ့အချိန်ပထမရာသီမှာသူဘာမှမရပါပဲဒုတိယရာသီတတိယရာသီမှာအောင်မြင်မှုရတယ်စတုတ္ထရာသီမှာသူတော်တော်ရုန်းကန်ခဲ့ရတယ်သူအမှားတွေလုပ်တယ်သူကောင်းကောင်းตีတဲ့ခါပစ္စမရာသီောက်တဲ့ခါမှာလုံးဝကိုတကြော့ပြန်စီတီဖြစ်လာတယ်ဒါဟာပါလဲဆိုတော့ ထိတ်တားအ so, ရှိရှိတဲ့နီးပြားတယောက်မှရှိတင်ရှိထိုက်တဲ့အရေးသေးတွေကိ स स ုပြပါခဲ့တာပါ။သူတို့ဖက်ဂွာဒီယိုလာလက်ထက်မှာမန်စီးတီးဟာ UEFA ကတ်ကို၄ချိန်ရတယ်၊ AFC ကတ်ကို၃ချိန်ရတယ်၊ပရီးမီးယားလိဂ်ကို၃ချိန်ရပြီးတော့ Community တိုင်းအပါအဝင် Champion Suphla တွေအများကြီးရတယ်။ဒါပေမဲ့ Manchester City Group ကအလုံးစုံဖြစ်တဲ့ Champion League ဖလားပြိုင်ပွဲကိုတော့ဘောလဝဲအဆင့်ပဲရောက်ထားတယ်။ဒါပေမဲ့ Manchester City ဟာဘလောက်ထိတိုးတက်သွားတယ်အတင်းတတင်းနဲ့ဆိုတော့ကျွန်တော်တို့ကလေးလာရမယ်။ လတ်ရှိဋ္ဌိထာရမန်ချက်စတာစီးတီးဟာဂွါဒီယိုလာစရရောက်လာတဲ့အချိန်မှာအဲ့အချင်းခေခါကအရန်ကောင်းတဲ့ဂျိုဟာကူ ပေးပြီးတော့ဘောလုံးကဂိုးသမားခြေရောက်နေစပေးပြီးတော့မှစပြီးကစားတဲ့ style ကိုသူစပြီးလုပ်တဲ့ sweeper goalkeeper တယောက်ဟာအနာဂတ်ဘောလုံးလောကမှာဘလောက်ထိအရေးပါလဲဆိုတာကသူစပြီးတော့သူမိတ်ဆက်ပြီးခဲ့တယ်။မန်ဝန်နော်ယာနဲ့အတူတူအောင်မြင်ခဲ့တယ်။နောက်ယိုဟတ်နေရာမှာ Frappo ကိုအစားထိုးတယ်။မအောင်မြင်ပေမဲ့နောက်ရတီမားအက်ဒစ်ဆန်ကိုခေါ်ခဲ့တယ်။အက်ဒစ်ဆန်ကလည်းစပြီးမန်ချက်စတာစီးတီးရဲ့ပုံစံပြောင်းလာတယ်။အတော့ကျွန်တော်တို့ဟိုတနေ့ကကစားခဲ့တဲ့ပွဲကိုကြည့်ရင်နေမာ၊မက်ဆီ၊အမ်ဘာပီလို၊ဒေဒီ၊ဂျေဆူပါစတာတွေရှိတဲ့အသင်းကို နာကြိုးပေါင်းဆိုရင်တော့စတီဟာအသာမရပေမယ့် တကယ်တမ်းကစားခဲ့တဲ့2ပွဲလုံးရဲ့ခြေစွမ်းကိုတော့တကယ်လေးစားရမယ်။ Manchester United ကိုကန်ခဲ့တဲ့ Ultra Four ကပွဲ၊ Chelsea ကိုအနိုင်ရခဲ့တဲ့ Stamford Bridge ကပွဲ၊ Liverpool နဲ့대ကြခဲ့တဲ့ Anfield ကပွဲ၊ပြီးတော့မှအင်ကွိုင်းမှာကစားခဲ့တဲ့ Arsenal ကိုဂိုးပြတ်နိုင်ခဲ့တဲ့ပွဲနဲ့အခု Paris <laughs> Saint-Germain နဲ့နှစ်ပွဲ၊နောက် Tottenham Hotspur နဲ့တစ်ပွဲပေါ့။သူစွတ်စွတ်ပေါင်းကန်ခဲ့တဲ့အ धिक ပွဲကြီးတွေကိုပဲကျွန်တော်တို့လေ့လာမယ်ဆိုရင် Spartak ကိုရာဒီဖွက်မှာရှုံးနေဟုတ်တယ် City စံတမှုကာလာရဲ့အစာဘက်မှာရှုံးခဲ့တယ်။ဒါပေမဲ့ပွဲကြီးတွေကန်လာတဲ့ခါမှာ City ရဲ့ခြေစွမ်း Guardiola ရဲ့အရေးအချင်းဘလောက်ထိရှိလဲဆိုတာသိနိုင်တယ်။ဟိုတနေ့ကနိုင်ရှင်းသွားတဲ့အချက်ပေါ့ဗျ။ဥမာကြည့်လိုက်ပြ Chelsea ကို Tottenham ရှေ့မှာ గza တဲ့အခါ totally dominate လုပ်ပြီးတော့ Thomas Tuchel အသင်းကိုသူတို့နိုင်ယူသွားတယ်။တစ်ဖက်မှာလည်း Liverpool ကိုလည်းသူတို့ dominate လုပ်ပြီးအခြေအောင် గza ခဲ့တယ်။ဒါ Manchester United ကိုစိတ်ကြိုက် గza ခဲ့တယ်။ PSG ကိုနှစ်ကြော့သလိုသူတို့တကယ်ကောင်းခဲ့တာ။ဒါပေမဲ့ပထမအကြော်တုန်းကပြောသလိုပေါ့ Leo Messi ရဲ့ magic အတွင်းကို၄ချောင်းတို့ကြောင့်သူတို့ရှုံးသွားပေမဲ့ဒုတိယအကြော်မှာကောင်းကောင်းပြန်တုံ့ပြန်ခဲ့တယ်။အဲ့တော့ဒီညမှာကျွန်တော်တို့ပြန်ကြည့်တဲ့အခါ Manchester City က Uyoppa မှာ Elite ထိတ်တမ်း ဒါတင်ဖြစ်လာပြီလားလက်ရှိဥရောပချန်ပီယံလိမပါဗျကျွန်တော်တို့သိထားတာဘောဆွဲနိုင်ခြင်းရှိတဲ့အသင်က၄သိန်းပဲရှိတယ်။ပရိတ်စင်ဂျာမင်းကိုအစောပိုင်းတုန်းကထက်ထွက်ထားပါမယ်လက်ရှိနေထာရဘိုင်ယန်မြူးနစ်ချယ်လ်ဆီလီဗာပူးမန်စီးတီးတို့၄သိန်းဒီ၄သိန်းဟာခြေစွမ်းပိုင်းကတိတ်မကွာဆို၄သိန်းလုံးရဲ့စတန်ဒတ်ကလဲပဲသူတို့ရဲ့အောက်မှာကက်လီရဲ့ရှိတာကျွန်တော်တို့အမြင်တော့ရိုင်ယန်မက်ထရစ်လိုသတ်မှတ်လို့ရပြီတော့ပြီးတော့မှ PSG တို့ဘာတို့ကအောင်းနာမှာရှိတယ်မန်ချက်စတာယူနိုက်တက်တို့ PSG တို့ပေါ့ဒါပေမဲ့လက်ရှိနေထာရမန်ချက်စတာစီးတီးမှာအားတာတဲ့အချက်ကဘာလဲဆိုတော့ အသင်းဟာဘေကစားမမဲ့၃၃ဂွါဒီယိုလာရဲ့စနစ်ထဲမှာအရင်အံဝင်တာပဲ။ငါပါလဲဆိုတော့ဥမာပြောရင်ပြဘာစီနားအသင်းကိုကြည့်ဂွါဒီယိုလာထွက်သွားပြီး၁၀စုနှစ်ကြာမှသာသူရဲ့ပုံစံသူတို့ကစားနေတဲ့ပုံစံစတိုင်အော့ဖ်ပလေပုံစံပြောင်းလာတာ။ဒါမှတော့တီကီတာကကိုစတာဖရန့်ရိုက်ကက်လို့ဆိုပေမဲ့ Guardiola ကတရားကိုပူအောင်မြအောင်လုပ်ခဲ့တယ်။သူ့လက်ထက်ကထီကြီးထက်ခါမှအောင်မြင်မှုတွေပူရခဲ့လို့ဘိုင်ယန်မြူးကိုရောက်လာတဲ့အချိန်အရင်ကကျွန်တော်မမရရ Luis van Haaken နဲ့ဘိုင်ယန်မြူးနေပြီးတော့မှအရင်နီးပြဟောင်းနေကိုင်မြူးနဲ့ဘိုင်ယန်မြူးနေဟာပွဲတပွဲလုံးကိုစိုးမိုးထားတဲ့ဘိုင်ယန်မြူးနေပေါ့ဘူး။ဒါမဲ့ Guardiola ရောက်လာတဲ့အချိန်မှာသူ့ရဲ့ philosophy နဲ့အသိဉ်ကိုပြောင်းလဲတဲ့ခါမှာလက်ရှိဘိုင်ယန်မြူးတွေကိုကြည့် Hansi Flick ကိုင်ကာကြိုက်တဲ့နီးပြကိုင်ကန်ခုတာ Julian Nagelsmann ဘာလို့ဘိုင်ယန်ရဲ့ base ကဘိုင်ယန်ရဲ့ strategy base က Guilloulae philosophy အပြည့်အဝဖြစ်သွားဆိုတော့ပွဲပွဲလုံးကိုစုံမိုးထားမယ်ဝင်းဘတ်ဒီအလုံးလုံးမယ်ကစားမတွေအားလုံးကလူထားတဲ့ပေါ်ပြီး Warhrake ကအရင်ကောင်းမယ် Distant cover တွေပုံများမယ် တိုက်စစ်ပုတ်တ iaux ဖြစ်ပေမဲ့လဲခံစစ်ကို track back ပြန်လို့ရမယ်ဆိုတော့ဒီဒက်တနာကိုအတေးရိုက် twin ခဲ့တာအဲ့အခြေကြောင့်ဘိုင်ယူနစ်ကိုကြည့်ရဗျခံစစ် flip လက်ထက်မှာလဲဖလားတွေတိန်းချိုးယူလိုက်နောက်ဂျူလီယန်နာရစ်မန့်လက်ထက်မှာလဲတော်တော်လေးကိုကောင်းနေဘသူဂိုင်းဂိုင်းဂွါဒီယိုလာအထွက်မှာဘာစီလိုနာအသိဟာတော်တော်ကောင်းနေနီကိုခိုဗက်နဲ့ကလိုအန်ချယ်လိုတီလက်ထက်မှာ striker ဖြစ်ပေမဲ့ဘိုင်ယူနစ်ကစားပုံမပြတ်သွားဘူးဒါဟာဂွါဒီယိုလာရဲ့စွမ်းဆောင်ရည်ဘာစီလိုနာကလဲဂွါဒီယိုလာရဲ့ view ဟာကစားပုံဟာအခုချိန်ထိအငွေ့တက်ကြန်တည်နေဒါပေမဲ့ quality player add ကိုနေသွားတဲ့အခါမှာအတင်းရထစ်တလောက်မှုတော့ပြပေမဲ့ Manchester City ကိုကြည့်လိုက်ကြား Raw Paligri Kai နဲ့နှစ်မှာ City Semi Final နေတတ်တယ်ဒါပေမဲ့ City ဟာကျွန်တော်တို့စိတ်ဝင်စားလားပွဲပွဲကိုဆိုးမိုးထားနေ City ပြီကျွန်တော်တို့မတွေးရဘူးအဲတုန်းကတော့ City က Real Madrid ကိုသူတို့ Semi Final မှာရှုံးလို့သူတို့ထွက်သွားပြီမဲ့ City ကိုကျွန်တော်တို့ဘူဆွဲနိုင်တယ်လို့အတင်းပြကျွန်တော်တို့ထဲလို့မရသေးဘူးဒီလိုပဲ Mancini ရဲ့ Manchester City နဲ့ဒီတိုင်းပဲဒီလိုအခြေအနေမျိုးပဲဒါပေမဲ့ Guardiola ရောက်လာတဲ့အချိန်မှာပထမတရာဒီဟုတ်တယ် Effect Semi Final နေသူရှုံးနေဒါပေမဲ့နောက်ရတီကဆာလို့သူအတင်းက နိုင်မှုတွေအားနေချက်အခုလက်ရှိကြဂွာဒီယိုလာအသိန်းကိုကြည့်လိုက်ဂိုဒမာအက်ဒစ်ဆန်ဘောလုံးတစ်ချက်ကားလိုက်တာနဲ့တိုက်စစ်မှုရှိကိုတခါတည်းဖန်တီးပေးနိုင်တဲ့ vision ရှိတယ်အရန်တည်ငင်ပြီးတော့လုံးဝကိုမကြောက်မရွံ့တဲ့ဘောလုံး၆လောက်ထက်မှာကောင်းကောင်းနိုင်နိုင်လေးလုပ်နိုင်တဲ့ဂိုဒမာမျိုးကိုပိုင်ဆိုင်ထားတယ်အရန်ဂိုဒမာစာဖရန့်မဆိုးဘူးလို့ပြောရတယ်ခံစစ်ကိုကြည့်ပလား ຈາວຄາເຊໂລລຸຊິເລຄາຍໂວຄາຊິແລະຊິກະບະອະກອງຊົງວິນລະພັດແທ້ກະດຣເວເບນາເຊຊີບາຊິລິສເຈນແນຊິເວເບຍາປະເພມາທຣາຍອເລເຊນາອາໂລ ને ອັນດີໂຣບິຊິນລຸປິຈາວຄາເຊໂລ ને ໂວຄາດັມເປຈນອເຍພາເຊນເຍຍາຊິຄາເຊໂລຫາແລະຊິໄຊບັດດີອາໂລມານຳມັດຕິລຸທອງປິໂອລຸຍາອະຍັງກອງຄາເຊໂລເຍວິຊັນຊິມູຄາເຊໂລເຍໂວຣີຄາເຊໂລເຍຄຣີເອທີບປາຍພັນດິເບມູເນອະຖິ ને ຕ່ວຍກະ ဂို me, ke, me, းသမား addition ခံစစ်မှာကြိလိုက်ခံစလို့ရှိမယ် lapo ye ds က junstone ရှိမယ်ဟိုဘချက်မှာခိုင်ဝကာရှိတယ်ဘယ်ဘက်ချက်မှာ zinchengo ကိုအရန်ထားရင်တော့မှခိုင်ဝကာနေရာမှာကန်ဆာလူကစားနိုင်အရန်မှာ maybe nathan akhero ပါတော့ကိုတချို့ပွဲလေးတွေမှာတုံးလို့ရတယ်ဒါတော့ပဲကွင်းလယ်ကိုကြိလိုက်ပြ man city ရဲ့ဒီနေ့ရတဲ့ခရာကြအောင်က banardo silva ပဲပြီးကြတဲ့ရတီမှာ kevin de bruyne တကယ်ရတဲ့အခြေအမှအခိုင်ကွန်းကဟာ city အဓိကကစားမှာဆိုပေမဲ့ဂွန်းလုံကတော့သူ့ရဲ့ဖုံတိုင်းပဲ ကောင်းလဲအရင်ကြီးမကောင်းဘူးလို့ကြီးလဲမကြောက်ပုံမှန်ဖောင်ရှိတယ်ဒီနေ့ယာတီကျွန်တော်အကြိုက်ဆုံးကရိုဒရီနဲ့ဘနာတိုဆူပါဘောမန်စီးတီးမှာဒီစားမနှစ်ယောက်ရဲစွန်းဆောင်ကြီးကအမတန်ကောင်းတယ် Anadolu Silver ဘေးကဝင်လေရဲ့အကွက်မြေမြပါတီမိုတူူးချင်း individual အတိုးအစိတ်နောက် Rodri ရဲ့ defensive midfield တယောက်နေနဲ့ဘလို့ကစားရမလဲဆိုတော့ကောင်းကောင်း notch ထားတယ်။ပြောရင်ပြ Rodri ဟာ next boost ကလို့တော့ပြောလို့ရတဲ့ကစားသမားမျိုး defensive midfield တယောက်နေနဲ့အားကြီးတဲ့ကစားစရာမျိုးခေါင်းသုံးပြီးကစားတဲ့ကစားသမားမျိုးဟာဒါ Rodri ပဲ။ဟိုဘက်ချက်မှာ Bernardo Silva ရှိမယ်ပြီးတော့မှ Kevin De Bruyne နဲ့ Kai Gundunga နာမအလှည့်ကျပုံစံဖြစ်သွားပြီ။ဒီကြားထဲမှာ Beto Ivan မှာ Fell Soltan ကအရန်ကောင်းနေ။ရုံချိမှုတွေပျောက်ဆုံးနေတဲ့ Reims side တောင်မှနှစ်ပွဲဆက်ကစား 呀，比 CD 嘛变高了。到 g t p a 开功能盖路。 rotri တို့ kevin de bruyne ကတော့ barandu seva ရဲ့ queen le ကတောင်းတီးပြီးသားပါအသင်းကောင်းစွာ fanteinho လည်းရှိတယ်ဆိုတော့ဒီ queen le ကိုကျွန်တော်တို့ဖယ်ထားလိုက်ဟောတောင်းပါမှကြည်မလားဘယ်ဘက်ချမ်းမှာ first strike က fieldford and right channel မှာတော့ real marse ရှိမယ် gabriel hesu ရှိမယ်ပြီးတော့ ma right silin ရှိမယ်ပြီးတော့ ma jack grelicher တေးတဲ့ force number 9ဖြစ်ကြိုက်တဲ့လူကစားဆိုတော့ manchester city ဘိုင်းကအခုဟိုတနေ့ကဆိုရင် zinchen goal လို့ကစားမမျိုးကိုတော့ queen le မှာထားကစားတယ်ဗျာ파ဂွာဒီလာကအ धिक 파ဂွာဒီလာအာသာချက်က technical switch ကိုလုံးရံရုံသာမက ကစားမတွေကိုသူစိုက်ကြဲကစားကွက်တာမှာလူတိုင်းကိုကစားနိုင်သွားရှိတယ်ဘနာတိုဆီဘာကိုတောင်ပံမှာကစားမလားကွင်းလယ်မှာကစားမလားအက်ခိုင်းကွန်နွန်ဂန်ကိုလေးဘောက်စ်တူဘောက်ကစားမလားအတက်ခီမီဖီကစားမလားကေဗရင်ဒပရိုင်းနာကိုဖောစနံပါတ်နဲ့ကစားမလားအတက်ခီမီဖီကစားမှာခြိုက်တဲ့ပိုရှင်ကစားဖီးလ်ဖော်တက်ကိုအလေကစားမလားဂျက်ဂရေ့ချ်ကိုအလေကစားမှာဂါဘရီအေဂျီဆူကိုအလေကစားမှာလာဝင်ကစားမှာလာဒါဟာ Guardiola မှာရှိတဲ့အရေးသေးပဲ။ဘာကြောင့် Guardiola ဟာကမ္ဘာအကောင်းဆုံးနည်းပြဖြစ်အတမှတ်ခံရရလဲ။ကျွန်တော် personally ရအချိုက်ဆုံးနည်းပြကဖက် Guardiola ပဲ။အမြဲတမ်း Guardiola ကိုသဘောကျတယ်။သူသင်ရှုံးရှုံးနိုင်တယ်သူဟာ touch line မှာအမြဲရှိတယ်။အသိရဲ့အခြေအနေကိုအမြဲတမ်းလေ့လာရဲဆုံးဖြတ်တယ်။တစ်ခါတလေ overthinking ဖြစ်သွားတဲ့အချက်ကလွဲရင်ကျတဲ့ဘက်ကအရှန်းကောင်းတယ်။ Guardiola တစ်ခါတလေမှားလိုက်မှတရှိကျွန်တော်လက်ရှိ Guardiola ရဲ့အခြေခြေကိုကြည့်ရင်ညာ on the boa ma tu thing ha pian lan ne yang ka za ne lo off the boa ma le ka za ma ri a lo ha pyei ba at thing speed low wa ma shi aw pressure pii me ka sit ka high pressing ka za me off the boa ma bernardo silva te pak ka gabriel hilsu real mares အခုနောက်ပိုင်းជីပီအစီတီကချန်ပီယံလိမှာဆိုရီယယ်မာရစ်ကိုနည်းနည်းလေးပိုတုံးတယ်ပရီးမီးယားလိမှာဂါပရီရဲ့ဂျေဆူကိုတုံးတယ်ဖီလ်ဖို့ဒန်ကတော့ပုံမှန်ပါပြီးတော့တစ်ခါကက်ဗင်ဒေပရိုင်းနာတို့တီအိတ်ခိုက်ခွန်နိုကန်တို့ကတော့အရှိေ့ကြပဲဘနာဒိုဆီဗာတို့မှဖတ်စထရိုက်ဖြစ်လာတယ်ဒီကြားထဲမှာဂျက်ဂရီလစ်ချန်သေးတယ်ဗျရိုင်းမစ္စာလေးဆိုလည်းအခုယုံကြည်မှုပြန်ရလာပြီဆိုတော့စစ်တီအနေနဲ့ဒီနှစ်ရာသီဟာသူတို့တွက်တိုက်စစ်မှုတယောက်မရခဲ့ရင်တော့မှချန်ပီယံလိမှာအီအီစီစီပေါ်ဆွဲနိုင်ဖို့တွက်အခွင့်အရေးရှိတယ်ဆိုတော့အေးအေးဆေးဆေးကျွန်တော်ပြောချင်တာကဘိုင်ယယ်မြူးနစ်တို့တို့ ရစပမရှိတာမဟုတ်ဘူးသူတို့ရဲ့လက်ရှိနေထားရဲ့အသိဉာဏ်ချင်းထိတ်တိုက်ဆုံတွေ့တဲ့အပိုင်းမှာသူတို့အငေးနဲ့ကောင်းကောင်းကစားနိုင်တဲ့အချက်ဒီချက်ကဂွာဒီယိုလာရဲ့အဓိကအားပါချက်ဖြစ်လာပြီ 2K ရဲ့ Chelsea ကို Sanchovich မှာနိုင်နေဗျာဆိုရှာရဲ့ Manchester United ကိုအဝေးကွင်းမှာနိုင်နေ Paris Saint-Germain ကိုတချောနိုင်တချောရှုံးဆိုပြီးမှနှစ်ပွဲလုံးကိုသူတို့ဒိုမီနိတ်လုပ်ခဲ့တယ် Liverpool ကိုလည်း Klopp တင်းကိုသူတို့ကောင်းကောင်းအသာစီးကစားပြီးတော့ကန်ဆိုးလိုတာတေချတာဒီချက်ကိုကြည့်ချင်းအဖြစ် Manchester City နဲ့ Pep Guardiola, Shay Mansor နဲ့ Manchester City Group ရဲ့အလုံးစုံ Champion League ဖလားအပါအဝင်အထူးပြင်း Premier League ဖလားတွေဟာ City တို့ဖြစ်မလား။နေ့စဉ်နေ့စဉ်ဖလားလေးလုံးကို Chase လုပ်နေရတဲ့ City တို့ဟာ FA Cup ရဲ့ Premier League ရဲ့ Champion League ရဲ့၃လုံးပဲအားစိုက်ရမှာဖြစ်တဲ့အတွက် Diarty ဟာ City တို့အတွက် Champion League တာမှာအဓိကစုဖလားတွေအလုံးကိုတင်းကြုံရယူဖို့အကောင်းဆုံးအခွင့်အရေးပါ။ဒါပိပတ်တည်နေနေဘလို့မြင်ကြလဲ။ Guardiola နဲ့ Manchester City Guardiola ထွင်လိုက်တဲ့ ဒီကစားကွက်မှာခွာလီယိုလာရဲ့ကစားကွက်ကိုဘလူးအနိုင်အောင်ကစားနိုင်လေဘယ်သမားကစားမတွေအဖြစ်ဘာဒီလာတဲ့ဘလောက်ထိအရေးပါလေဆိုတဲ့အကြောင်း ਨੇ ကက်မန်ဒရိုင်းနာရဲ့အခွင့်အလမ်းတော်တော်များသိပြီးကြာလာတယ်เนาะဒါပေမဲ့ဒါသူသူရဲ့ဆွမ်းဆောင်ရေးပဲဒရိုင်းနာကမကောင်းတာမဟုတ်ဘူးမကောက်သူကြလဲတခြားကောင်းနေကောင်းအောင်ဒါဟိုပြောပြရမှာအာလုံးနေပေးတဲ့တင်းနဲ့ကောမပါဝေအောင်ဖတ်ချပေးကြပါလို့ကျေးဇူးတင်ပါတယ်အရေးတော်ဘုံအောင်ရပါမည်